မင်္ဂလာပါခင်ဗျာအပတ်စဉ်တင်ဆက်နေတဲ့ Editorial Talk Editor စကားဝိုင်းကိုတင်ဆက်လိုက်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဦးဆောင်တဲ့အစိုးရတက်တန်းတစ်နှစ်ပြည့်ပါတော့မယ်အဲ့ဒီကနေဒီတက်တန်းတစ်နှစ်အတွင်းမှာကျွန်တော်တို့မြန်မာမီဒီယာလောကဖွံ့ဖြိုးတိုးတက်မှုနဲ့ကျွန်တော်တို့လွတ်လပ်မှုဘယ်လောက်ရှိပြီလဲဆိုတာကိုကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်ဒါနဲ့ပတ်သက်လို့ဆရာကျော်မင်းစိုးကိုပထမဆုံးမေးပြဆရာရေပမာပြည်ရဲ့မီဒီယာလောကအခုအစိုးရတက်တန်းတစ်နှစ်အတွင်းမှာဘာတွေများဖွံ့ဖြိုးတိုးတက်လာလဲနောက်တစ်ခုဘယ်လောက်လွတ်လပ်မှုရှိလဲအဲ့ဒါနဲ့ဆက်ပြီးဆွေးနွေးပေးပါခင်ဗျာပုံမှန်လင်းပြောရရင်တော့ဖွံ့ဖြိုးတိုးတက်မှုကတော့ကျွန်တော်တို့ဘာမှမတွေ့ဘူးပေါ့နော်အရင်တော့အတိုင်းပဲတချို့ဟာတွေအရင်တော့တဲ့တောင်ပို့ပြီးတော့ခက်သွားတာတွေရှိတယ်အဲ့တော့ဘာဖြစ်လို့ပို့ခက်သွားတာရှိလဲလို့ပြောလို့ရှိရင်ကျွန်တော်တို့ကမျှော်လင့်ထားတာကဒီမိုကရေစီကျွန်တော်တို့ elected government ဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်လည်းမဲပေးထားတဲ့အစိုးရဖြစ်တယ်အဲ့အစိုးရဖြစ်တဲ့အတွက်ပြုပြင်ပြောင်းလဲလုပ်မယ်လို့မျှော်လင့်ချက်ရှိတယ်အဲ့မျှော်လင့်ချက်နဲ့ရှင်ကြည့်လို့ရှိရင်တော့ဟိုနောက်ဆုတ်သွားတာတော့ပြောလို့ရတယ်ပြောချင်တာဒါဟိုအဲ့တော့ဟိုတစ်နှစ်အတွင်းအခုချိန်အထိဆိုလို့ရှိရင်ကျွန်တော်ကြည့်တဲ့အခါပြုပြင်ဖွံ့ဖြိုးတိုးတက်မှုကမီဒီယာလောကမှာမရှိသလောက်ပဲလွတ်လပ်မှုနဲ့ပတ်သက်လို့ပေါ့နော်မြို့သားဒီမိုကရေစီဆိုတာတက်လာတော့ကတော့ဒီမန်တိုင်းသုံးရက်ကတရင်နေချိန်မီထုတ်ပြန်ပေးမယ်ဒါကတော့ရုပ်ောက်ပွဲကျညာစာတမ်းနဲ့မလဲပါခဲ့ပါတယ်အဲ့တော့တကယ်တမ်းကျွန်တော်တို့ဆိုတော့မီဒီယာလွတ်လပ်ခွင့်ဆိုရင်ဒီ access to information တရင်ထိကန်းခွင့်ပါလာတော့အဲ့ဒါနဲ့ပတ်သက်လို့ဘလောက်များကျွန်တော်တို့ဖွံ့ဖြိုးတိုးတက်လာတယ်ဘယ်ချင်းတွေရောက်လဲအဲ့ကစပြီးဆွေးနွေးပြပါဦးခင်ဗျာ2010မှာရှိတဲ့ဒီကိန်းကနန်းတွေအရဆိုရင်တော့ကနန်းတွေတော့တက်လာတယ်ပေါ့2010မှာတော့ကဒီတော့ဦးသိန်းစိန်စိုးက9နှစ်မှာတော့154ကနေပြီးတော့144ကိုတက်လာတယ်ပေါ့လေဆိုတော့မနစ်ကနဲ့ဒီနေ့ရှင်းရှင်းပဲဆိုဒီနေ့ကတော့143ပေါ့တနေရာပဲတက်သွားတော့ဆိုတော့ဒါတော့ကိန်းကနဲ့ရပါပေါ့လေအဲ့တော့ခုနဘလော့ဒီလွတ်လပ်ခွင့်ရှိတယ်လဲဆိုတာကတော့ဒီNLD စိုးကတက်လာပြီးပြီချင်းပဲလွတ်တော်မှာကျွန်တော်တို့စပြီးတော့ဒရင်းစာဆရာတွေစပြီးအကန့်တက်ပေးပြန်ခံရတယ်ပေါ့လေအဲဒါကတော့စပြီးမြင်သာတဲ့ပိုင်းပေါ့နောက်ပြီးတော့မှဒရင်းပေးမယ်ဆိုလို့ရှိရင်အစိုးရအဖွဲ့ရဲ့ဒရင်းကိုအစိုးရအဖွဲ့ကဘယ်သူကပြောမလဲဆိုတာကိုမသိဘဲနဲ့ပါတီသွားမိရတဲ့ကိစ္စအဲပါတီကလည်းပြောချင်တယ်ပြောရမပြောချင်လည်းမပြောဘူးပေါ့နော်ဒါတစ်ပိုင်းပေါ့လေနောက်တစ်ခုရှိတာကအနည်းဆုံးပြန်ပြောမယ်ဆိုလို့ရှိရင်ဥက္ကဋ္ဌကိစ္စပေါ့နော်ဥက္ကဋ္ဌကိစ္စဆိုလို့ရှိရင်သတင်းထုတ်ပြန်တာနှေးတယ်လို့ဆိုတော့မနေ့ကပဲအဲကျွန်တော်တို့ဒီသတင်းထဏာရေးတယ်ပေါ့နော်ဒီပုဂ္ဂလိကသတင်းထဏာနေပြီးတော့နောက်ထပ်နှစ်ယောက်ကိုထပ်ဖမ်းမိပါပြီလို့ရေးတယ်ပေါ့ဒါနဲ့ပတ်သက်ပြီးတော့အခုချိန်ထိပေါ့လေအဲဒီတာဝန်ရှိတဲ့ပုဂ္ဂိုလ်ဘက်ကနေသတင်းထုတ်ပြန်တာမျိုးကျွန်တော်မတွေ့သေးဘူးပေါ့လေဆိုတော့လလခွင့်ရှိလားမရှိလားလို့မေးလို့ရှိရင်လူတွေကပြောလိမ့်မယ်စဉ်းစားမရှိတော့ဘူးဆိုတာပဲလူတွေပြောလိမ့်မယ်ဆိုတော့ဒင်းစားဆရာနှစ်ခုလောက်ရတာက reporting and writing ပေါ့နော် presentation ပေါ့ပြောမယ်ဆိုတော့ report လုပ်ဖို့ reporting လုပ်ဖို့တရင်နေထောက်နှမ်းဖို့တရင်ရယူဖို့အတွက်ကိုလက်ရှိအားအချက်လက်တွေကျွန်တော်ကဆိုးဝါးစီရမရနိုင်သေးဘူးဖြစ်နေတယ်နောက်ပြီးတော့မှဥပဒေပြုပြင်ပြောင်းလဲရေးတွေမှာလည်းခက်ခဲတယ်ကျွန်တော်မှရှိနေသေးတယ်ဒီအစိုးရတဲ့လက်ထက်မှာဆိုတော့ပြောတဲ့ဟိုဝန်ကြီးဌာနတွေရပြောရေးဆိုခွင့်ရှိတဲ့လူတွေခန့်ထားတယ်တရင်အချက်လက်တွေရအောင်ဘာတွေများလုတ်ပေးဖို့လိုနေလဲနောက်တစ်ခုကလည်းသတင်းသမားတွေနဲ့ပို့ပြီးတော့သတင်းစီးဆင်းမှုပို့များအောင်ဘာလုတ်ဖို့လိုလဲဆိုတော့ဆရာအနေနဲ့ပြည့်စွဲပြီးပြောပြပါဦးခင်ဗျအရင်ကလည်းကျွန်တော်တို့ဒီကောင်စီဒီစာနေစင်ကောင်စီယာယီပေါ့နော်ယာယီလက်ထက်တည်းကဒီကိစ္စကိုကျွန်တော်တို့ပြည်ကြိုင်ဝန်ကြီးဌာနနဲ့ရောနော်ဒီတက်ဆိုင်ရာမန္တန်ကြီး၃ခုပေါ့နော်မန္တန်ကြီး၃ခုနဲ့ရောကျွန်တော်တို့ဆွေးနွေးခဲ့တာရှိတယ်အဲတော့မန္တန်ကြီး၃ခုကတော့ဒါအားလုံးသိပဲတရားရေးမန္တန်ရဲ့ဟာလားအုပ်ချုပ်ရေးမန္တန်ရဲ့အဲလွတ်တော်ပေါ့နော်တရားဥပဒေပြေးမန္တန်ရဲ့ကျွန်တော်တို့မီဒီယာပေါ့နော်မန္တန်၄ခုဆွေးနွေးပွဲလုပ်တယ်ပြန်ကြိုင်းဝန်ကြီးဌာနနဲ့အကျိုးညှိနှိုင်းတာတွေကျွန်တော်တို့အများကြီးလုပ်တယ်။လုပ်ပြီးတော့ဒီပြောရေးဆိုခွင့်ရှိသူတွေထားတယ်။ထားတယ်ဆိုပေမဲ့လည်းအဲပြောရေးဆိုခွင့်ရှိသူတွေရဲ့အနေထားကလည်းတို့ကပြောရေးဆိုခွင့်ရှိသူကိုတည်တံ့ PR ကိုသဘောနားလည်တဲ့တည်တံ့ခန္ဓာမဟုတ်ဖဲနဲ့တခြားတက်ဆိုင်ရာဌာနအသီးသီးမှာသူ့ရဲ့မူရင်းတာဝန်နဲ့တွဲပြီးလုပ်ရတဲ့အတွက်တချို့ကလည်းတာဝန်ပေးသူကလုပ်ရတာဒီမီဒီယာနဲ့သူတို့ဆက်ဆံတဲ့ကိစ္စကိုသူတို့နားမလည်ဘူးတချို့ကလည်းနောက်တော်နဲ့တချို့ကလည်းအဆင်မပြေဘူးအဲ့တော့ဟိုတာဝန်ဗျူတာဝန်ခံမဲ့သူကမရှိသလောက်ပဲအဲ့တော့နာမည်စင်းတွေတယ်လီဖုန်းနံပါတ်တွေထုတ်ပြန်ထားပေးမယ်လည်းဆက်သွယ်လို့မရဘူးပေါ့နော်ဒါကိုလည်းကျွန်တော်တို့ညှိနှိုင်းဆွေးနွေးပြီးတော့ထပ်ပြီးတော့သူတို့တင်နန်းတွေထပ်ပြီးမွန်မှန်ပေးတယ်မွန်မှန်ပေးပြီးတော့လည်းကျွန်တော်ထပ်ပြီးတော့အခြေအနေကထုမလာဘူးပေါ့နော်အဲ့တော့အခုလက်ရှိအစိုးရလက်ထက်မှာလည်းအရင်သွားခဲ့တဲ့ flow တိုင်းသွားမယ်ဆိုရင်တော့သွားတဲ့လမ်းကြောင်းတော့ရှိတယ်။သို့တော်လည်းအဲ့ဒီပြောရေးဆိုခွင့်ရှိသူဆိုတဲ့အခန်းကဏ္ဍကကျွန်တော်တို့ကအခုပြောရေးဆိုခွင့်အခုလှုပ်ဆိုတာမျိုးလှုပ်လို့မရဘူးလို့ကျွန်တော်တို့မြင်တယ်။အဲ့တော့ကျွန်တော်တို့ဘာအကြံပေးခဲ့လဲဆိုတော့သာနေစံကောင်စီယာယီတုန်းကတော့ပြန်ကြားရေးဝန်ကြီးဌာနမှာရှိတဲ့ဝန်ထမ်းတွေရှိတယ်။အမှဒီတက်ဆိုင်ရာမြို့နယ်အသီးသီးမှာရှိတဲ့ပြန်ဆက်တွေပေါ့နော်။အဲ့ပြန်ဆက်တွေမှာပူရှန်နေတဲ့ဝန်ထမ်းတွေရှိတယ်။ဆိုတော့ဒီဝန်ထမ်းတွေကိုတော့သူတို့မှာဒီ PR ရဲ့အခြေခံသဘောတရားကိုဟိုသူတို့ကကြီးညက်ပြီးသားလို့ယူဆကြရှိတာပေါ့။တိုးတော်လဲဒီ water plant media အောက်မှာရန်ရဲအောက်မှာရှိတယ်ဆိုပေမဲ့လည်းအတိုင်းအတာတစ်ခုလောက်ထိသူတို့ကိုမောမှန်ပေးလိုက်လို့ရှိလို့ရှိရင်သူကဒီပြန်ကြားရေးအရာရှိအနေနဲ့သက်ဆိုင်ရာဌာနအသီးသီးမှာခန့်လို့ရတယ်ဆိုပြီးကျွန်တော်တို့အကြံပေးခဲ့တာရှိတယ်။အဲ့ဒါတလန်းရှိတယ်။နော်ဒါကဟိုသက်ဆိုင်ရာဌာနအသီးသီးမှာသူတို့ကအဲ့ဒီရောက်သွားတဲ့ပြန်ကြားရေးအရာရှိတွေကနေပြီးတော့သူတို့ဌာနထဲမှာသူတို့ကတရင်ရယူအောင်သူတို့ကယူတရင်
ဟိုလိုဟာလာစူးစီးစူးစီးပြီးတော့မီဒီယာဖြည့်တဲ့မီဒီယာမေးတဲ့ခါမှာတို့ကတာဝန်ခံပြီးဖြည့်ကြတာမျိုးပေါ့နော်အဲ့တော့ဒါကလည်းတို့ဌာနအသီးသီးလိုက်သူရဲ့ဟာလာဘယ်ကဏ္ဍအထိဘယ်အတိုင်းတိုင်းတိဖြည့်ခွင့်ပြုမယ်ပြုမယ်ဆိုတော့ဒါတော့အသေးစိတ်တို့ဟိုဆက်ပြီးညှဉ်းနှံလို့ရတယ်နောက်တစ်ခုကတော့အစိုးရအနေနဲ့အခါလို့ဆိုတာဒရန်သာရှင်းလင်းပွဲလုပ်ပြီးပို့လို့တယ်ဒရန်သာရှင်းလင်းပွဲအခုချိန်ထိကျွန်တော်တွေ့ရတော့တစ်နှစ်ပြည့်တော့မှာဒရန်သာရှင်းလင်းပွဲတိတိပပမရှိဘူးနောက်တစ်ခုကနိုင်ငံတော်အခြေပြမိန်ခွန်းများပေါ့နော်လိုအပ်တာအမှသမရဘဲဖြစ်ဖြစ်နိုင်ငံတော်အတိုင်းပင်ပုံခံပုတ်ကိုပဲဖြစ်ဖြစ်အဲတလားတစ်နှစ်အတွင်းမှာကျွန်တော်ကျမတို့ရဲ့အစိုးရရဲ့ရည်မှန်းချက်ရည်ရွယ်ချက်တွေစီမံကိန်းတွေကတော့ဘာတွေဖြစ်တယ်အဲဘယ်ကိစ္စကတော့ပြီးသွားပြီဘယ်ကိစ္စကတော့ဘယ်လိုရှိတယ်ဆိုတော့နိုင်ငံတော်အခြေပြမိန်ခွန်းတွေပြီးဖို့လည်းလိုတယ်ခုနပြောတဲ့ဥက္ကဋ္ဌဒီကိစ္စလိုဟာမျိုးနောက်အလားတူတခြားအရင်ကကြုံခဲ့တဲ့ကိစ္စတွေအရရတည်းရှိတယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးအခါလောသာသတင်းစာရှင်းလင်းပွဲလုပ်ဖို့လေအဲတို့ဟိုမလုံနိုင်ခဲ့တာเนาะပြက်ကွက်ခဲ့တာလားမလုံနိုင်ခဲ့တာလားအဲ့ဒါရှိတယ်အဲ့တော့လမ်းကြောင်းတွေကတော့ရှိပါတယ်ဟုတ်ကဲ့ခင်ဗျာအရင်တော့အရင်တမနာမေကွန်တလာတကပြောခဲ့တာတွေရှိတယ်ပေါ့နော်အခုတော့ဟိုအစိုးရတစ်နှစ်ပြည့်ရင်တော့ဝန်ကြီးဌာနအလိုက်ပါတယ်လုံနေလဲဆိုတော့ပြောဖို့ညွှန်ကြားချက်တော့ရှိတယ်လို့ပြောတယ်ဒါပေမဲ့အဲ့မတိုင်ခင်မှာတော့ဘာမှမဖြစ်သေးဘူးနောက်တစ်ခုကဆိုကိုစီယာလိုင်းပြောသလိုပဲလွတ်တော်မှာကန့်တတ်ချက်အစ်စ်တွေထပ်ပေါ်လာတယ်နောက်အစိုးရပြောသလိုပေးသင့်တဲ့တည်င်းပေါ့နော်တက်ဆိုင်တဲ့စီစာဘာမှမထွက်လာဘူးပေါ့အဲ့ဒါနဲ့ပတ်သက်လို့တကယ်လက်တွေ့ကြကြတည်င်းစင်းစင်းမှုဘာတွေလုပ်ပေးဖို့လိုလဲအဲ့ဒါလေးပြည့်စုံပြီးတော့ဆွေးနွေးပေးပါဦးခင်ဗျာရှေ့ရောကိုကျော်မြတ်စွာဘုရားရှေ့မှာစာနေစင်းကောင်စီယာယီတုန်းကဆွေးနွေးတာပေါ့ကျွန်တော်တို့ဒီဘက်ကအခုတည်င်းပြည်တာကောင်စီဖြစ်တဲ့ချိန်မှာလည်းကျွန်တော်တို့ပြီးခဲ့တဲ့မကြသေးခင်လပိုင်းကပဲကျွန်တော်တို့ထပ်ပြီးတော့ food pillar meeting မှာတွေ့တယ်အဲ့တော့ခုနကပြောသလိုပဲအဲ့မှာရှိတဲ့တာဝန်ယူထားတဲ့ဒီပြန်ကြားရေးအရာရှိတွေကိုတိုင်းကတော့တိတက်မှုပဲ ਨੇ တွဲကန်တဲ့ခါကျတော့ဝင်ပူပြည့်တယ်နောက်တစ်ခုကဒီအစိုးရလက်ထက်မှာပေါင်းလိုက်တဲ့ဝန်ကြီးဌာနတွေရှိတယ်အဲ့ဒီမှာသူတို့က information တွေမရတော့ဘူးနော်ဥပမာစံမကြီးတာအကစားဆုံးပေါင်းလိုက်တဲ့ခါကျတော့ဒီ information officer ကစံမကြီးရဖြစ်နေတယ်ဆိုတော့သူအကစားအကြောင်းကိုသူထက်တဲ့ဝင်မသိဘူးပေါ့နော်ပြန်ကြားရေးဟိုတာဝန်ရှိတဲ့ဒီပြောရေးဆိုခွင့်ရှိတဲ့ပုံကိုတွေကအခါအလောက်ကြပြောသလိုအောက်ကရှိတဲ့ team ကနေသူကအရာရှိဖြစ်เสียမလို့ပါဘူးဒါဘုံပုံမှန်ထုတ်ပြန်ပြီးမဲ့ဟာလေးတွေရှိဖို့ရှိရဆိုလို့ရှိရင်ကျွန်တော်တို့ကတက်ဆိုင်တဲ့တဲ့လေးထွက်လာမှာပေါ့လေဆိုတော့အဲ့ဒီမှာပြောရေးဆိုခွင့်ရှိသူတွေကိုယ်တိုင်သူတို့ကဒီ lack of information ဖြစ်တာသူတို့ကိုယ်တိုင် information မရတဲ့ခါကျတော့သူတို့မပြောရဘူးနောက်တစ်ခုရှိတာကအဲသူတို့အဲ့တော့အကြောင်းပြတဲ့အတခုကတော့သူတို့ခင်မင်ရင်းနှီးတဲ့ယုံကြည်တဲ့ဆိုရင်ပြောနိုင်တယ်ပေါ့နောက်အထူးသဖြင့်တရားရေးလဲပါတဲ့ခါကျွန်တော်ပြောပြရတယ်တရားရေးကတော့သူတို့ရှိမှလာပြီးတော့အမှုစစ်ချက်ကိုလာကူးလို့ရတယ်ပေါ့နော်ဆိုတော့အဲ့လိုပဲပြောတယ်ဒီမှာတစ်ခါတည်းမှာကျွန်တော်ကသတင်းစာချအထူးသဖြင့် television channel တွေနဲ့ဆိုလို့ရှင်သူတို့ရဲ့ဒီတွေ့ဆုံမမြန်မှုကအရေးကြီးတယ်ပေါ့လေဆိုတော့အဲ့အဆင့်ထိဆိုတော့သူတို့ကအဲသူတို့မှာ mechanism မရှိသေးဘူးပေါ့နောက်တစ်ခုရှိတာကတချို့ကလည်းသတင်းသမားပါလို့အယောင်ဆောင်ပြီးတော့သူတို့ရှာချက်လက်ကိုယူသွားမှာဆိုတော့ကြောက်တယ်ပေါ့လေအဲ့အတွက်ဒီသတင်းသမားဆိုတဲ့ identity ကိုပြောပြီးပါပေါ့အဲဒါပေမဲ့ကြောလဲသူတို့မပေးပါဘူးကျွန်တော်တို့ဆိုလို့ရှင်ဒီ media ဥတွေမှာပြတ်ထန်းထားတဲ့အချက်လက်တောင်းခံခွင့်ပုံစံတွေကိုကျွန်တော်တို့ဖြည့်ပြီးတောင်းပါတယ်ဥတွေမှာ94နိုင်အတွင်းဒါအလိမ့်မဲ့အချက်လက်ဆိုလို့ရှင်ပြန်ရှာမယ်ဆို15ရက်လှုပ်လှုပ်ရ15ရက်အတွင်းပေါ့အခုထိပြန်မဖြေတဲ့ဌာနတွေအများကြီးပဲရှိအောင်အဲ့ဒါကိုကျွန်တော်တို့ကလည်းစူးစီးပြီးတော့မှဒါကတော့ဥပဒေရဲ့အာဏာချက်ပေါ့လေဆိုတော့ဥပဒေကိုလည်းပြင်ပြီးတော့မှအချက်လက်မပေးလို့ရှင်ဘာဖြစ်မယ်ဆိုတဲ့ကီးတစ်ခုပေါ့ကျွန်တော်တို့ကဒီပြစ်ဒဏ်ပိုင်းမှာထည့်ပေးဖို့လူနေရလို့သွားမြင်တယ်ပေါ့အဲ့လိုဆိုလို့ရှင်တော့မပေးရတဲ့ဆန်လို့ရှင်ပေးလာမယ်အနေထားတော့ရှိလာမယ်လို့တော့ကျွန်တော်တို့မြင်ပါတယ်သတင်းမီဒီယာလောကသားတွေရဲ့ကျင့်ဝတ်နဲ့ပတ်သက်တာပါအရင်ကတော့ပြောကြတယ်ကျွန်တော်တို့ဟိုစာနေစင်းကောင်စီကပထမဆုံးလုပ်ခဲ့တာကျင့်ဝတ်ထုတ်ခဲ့ကြတာပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ကြာအခုအချိန်နေမှာရောဘလို့ကျင်းနေရှိလဲမီဒီယာတွေကပို့ပြီးတော့ကျင့်ဝတ်နေတယ်ပို့ဆောင်ထိန်လာလားလိုက်နာမှုတွေဘလို့ရှိလဲတရင်သမားတွေဘက်ကရောဘာတွေများဘလို့အချိန်နေရှိလဲဘာတွေလုပ်ဖို့လိုလဲအဲ့ဒါလေးကိုလည်းဖြည့်ဆွဲဆွေးနွေးပြီးပေါ့မှန်ပါတယ်ဟိုကျွန်တော်တို့လည်းဆက်ဆက်ချင်းဒီမီဒီယာလောကဖွံ့ဖြိုးဖို့ဆိုပြီးတော့စပြီးတော့စဉ်းစားတဲ့ခါကျတော့ကျင့်ဝတ်ဖွံ့ဖြိုးဖို့ကနံပါတ်1အရေးကြီးတယ်ဆိုပြီးကျင့်ဝတ်နဲ့ပတ်သက်တဲ့project ကိုစကျွန်တော်တို့ gain ရတာပေါ့ gain ရတဲ့ခါကျတော့မှန်ပါတယ်အခုချိန်ထိလည်းသတင်းသမားတွေမှာဒီ professional သတင်းသမားဖြစ်ဖို့အတွက်စူးစမ်းစေအဆင့်ပေါ့နော်နောက်သက်ဆိုင်ရာအဖွဲ့အစည်းအသီးသီးကလုပ်တဲ့ training နေဟလားမွန်မန်နေဒါတွေနဲ့လည်းတက်တယ်တက်ပြီးတော့လည်းစူးစမ်းနေကြတာရှိတယ်ဒါပေမဲ့ခက်တာကဒီတိုင်းပြည်မှာကတော့ဟို professionalism က generation လောကတစ်ခုတည်းမဟုတ်ဘူး channel level တွေအားလုံးဟာ lack of professionalism လို့ဟိုပြောရမတတ်ဖြစ်နေတာပေါ့နော်အဲ့ဖြစ်တဲ့ခါကျတော့ဒီမီဒီယာလောကမှာလည်းအားနည်းချက်တချို့ရှိပါတယ်အခုချိန်ထိကျွန်တော်တို့မှာနေမှာရှိတဲ့အဲသတင်းသမားတချို့လလန်းမမှီနိုင်တဲ့နေရာတွေနောက်တစ်ခုကငကူတွေကဒီတမယိုးကြပုံစံပေါ့တို့ကဒီကျင့်ဝတ်ချိုးဖောက်မှုချိုးဖောက်တယ်လို့တို့မသိဘဲနဲ့ဒါဟာလုံယိုးလုံးစင်တခုလို့ဟိုဖြစ်နေတဲ့တချို့ကျင့်ဝတ်ဆိုင်ရာပြဿနာတွေရှိတယ်တို့ကိုယ်၌ကဒါကိုကျင့်ဝတ်ချိုးဖောက်တယ်လို့မယူဆဘဲနဲ့အဲကျင့်ဝတ်ချိုးဖောက်တယ်လို့ဖြစ်နေတဲ့ကိစ္စတွေရှိနေသေးတယ်ဆိုတော့အဲ့ဒါမျိုးလေးတွေကကျွန်တော်တို့အခုချိန်ဒီ complaint လေးတွေကြားရပါတယ်အဲ့ဒါအဲ့ဒီဟာလည်း
အဲကျွန်တော်တို့ဘက်ကလိုအပ်ချက်တစ်ခုလို့ပြောရမှာပေါ့နော်။ဒါကိုလည်းအခုလက်ရှိသတင်းမီဒီယာကောင်စီကလည်းဒီဟာကိုလည်းအလေးနဲ့ထားပြီးသူတို့လုပ်နေတာရှိတယ်။နောက်ဒီကျင့်ဝတ်နဲ့ပတ်သက်တဲ့ကြေကြေပြန့်ပြန့်နားလည်အောင်ကျွန်တော်တို့ဒီတယ်လီဖုန်းထဲမှာအစားထားလို့ရအောင် e-version တွေနောက် application တွေဒါတွေလည်းလုပ်ထားတာရှိတာပေါ့နော်။ဒီဒီလောက်ထိကြေကြေပြန့်ပြန့်တော့လုပ်ပေးထားတယ်။သို့တော်လည်းကျွန်တော်တို့ကတစ်ခုရှိတာကနေပယ်အားလုံးမှာတချို့နေရာတွေမှာသတင်းတောက်တည်ရဲ့ရက်တီရှန်တန်ရေးရလဲတော်တော်ခက်ခဲရှိလာတာပေါ့နော်တကယ်ခက်ခဲရှိတဲ့ခါကျတော့တချို့နေရာတွေမှာကျင့်ဝတ်ပိုင်းဆိုင်ရာထိမ်းမှုကလက်လန်းမမီနိုင်တဲ့နေရာတွေရှိနေတယ်ရှိနေတာကိုဒါကိုကျွန်တော်တို့ကဆက်ပြီးတော့ဘယ်လိုလုပ်ကြမလဲဆိုတာတော့ဆွေးနွေးညှိနှိုင်းတာတွေတော့လုပ်နေကြတယ်ပေါ့နော်အဲ့တော့ရေးကြည့်တာတော့ကိုယ်တိုက်နဲ့ကိုယ့်ရဲ့တိတ်ခါနဲ့ကိုဟိုတွားတဲ့ခါမျိုးကြတော့ဒီမီဒီယာကိုယုံကြည်လာဖို့အစိုးရကရောအာဏာသုံးရက်ကရောအဲ့လားပြည်သူလူထုကရောတိုင်းရင်းသားလက်နက်ကိုင်တွေရောယုံကြည်လာဖို့ဆိုရင်အဲ့ဒီမီဒီယာတွေကကိုယ့်ရဲ့ဂုံတိတ်ခါကိုယ့်ရဲ့အဆင့်တန်းကွက်ကိုတိဆောက်ရတာအဲ့ဒီတိဆောက်တဲ့အခါမှာကျင့်ဝတ်ကအရေးကြီးတဲ့နေရာမှာရှိတဲ့အတွက်ကျင့်ဝတ်တိဆောက်နိုင်လေလေကိုယ့်ရဲ့တိတ်ခါမြင့်လေလေဆိုတဲ့အိုင်ဒီယိုလော်ဂျီမျိုးကိုကျွန်တော်တတ်နိုင်တယ်လို့ပြောပေးရတာပေါ့နော်အဲ့တော့တွန်းပေးတာအံကြံပေးတာပဲလုပ်လို့ရတယ်ကျင့်ဝတ်ဆိုတာကာယကံရှင်ကကိုယ်တိုင်လိုက်နာမှဖြစ်တာ哦အဲ့တော့ပတ်ဝန်းကျင်ကလည်းကျွန်တော်တို့ကျင့်ဝတ်အားနည်းတဲ့ပတ်ဝန်းကျင်မှာရှိနေလို့ရှိလို့ရှိရင်ကျွန်တော်တို့ကမီဒီယာလောကတစ်ခုတည်းကျင့်ဝတ်စံနှုန်းနေနဲ့ချွန်ထွက်နေအောင်လုပ်ဖို့ကတော့ခဲရဲပါတယ်ဒီတိုင်းပြည်မှာကျင့်ဝတ်ပိုင်းဆိုင်ရာပြဿနာကနယ်ပယ်အသီးသီးမှာရှိနေတဲ့ခါကျတော့တချို့ကလည်းခုနကကျွန်တော်ပြောသလိုပဲလိုရိုးလိုဆင်ဖြစ်နေတဲ့ဟာတွေရှိတဲ့အတွက်ကျွန်တော်တို့အခက်ခဲတော့ရှိပါတယ်ဒါပေမဲ့တန်ထန်တော့လုပ်နေတာတွေရှိပါတယ်ဟုတ်ကဲ့ခင်ဗျဒီမေကုံးပါပဲဆရာဆရာလည်းနဲ့ကျွန်တော်မေးချင်တာတော့ကျွန်တော်တို့သတင်းမီဒီယာဖွင့်ပြရေးမှာသတင်းမီဒီယာသမားတွေရဲ့ခန်းကဏ္ဍလည်းရေးကြည့်တော့သတင်းမီဒီယာသမားတွေကုန်တိတ်ကရှိရှိနဲ့ဒီကျင့်ဝတ်ပိုင်းဆိုင်ရာဘာလုပ်ဖို့လိုနေလဲအဲ့ဒါလေးကိုနောက်ဆုံးနေ့ပြည့်စုံပြောပြပေါ့ခင်ဗျဟုတ်ကဲ့ခုနပြောထားတာမှလည်းပါပါတယ်ဒီမိခင်ဌာနတွေကလည်းကိုယ့်ရဲ့တရင်တော့ဒီခုနဒီ professional capacity မြင့်လာအောင်လို့ပေါ့လေဒီတန်တန်းနေအချင်းအခါအားလျော်စွာကျွန်တော်တို့ကလှုပ်ပေးပြီးတော့မှလှုပ်ပေးဖို့လိုတယ်ပြီးလို့ရှိရင်အဲ့ဒီတန်တန်းကခါတွေကိုပြန်ပြီး apply လုပ်စေချင်တယ်ကျွန်တော်စီမားကခုနပြောတဲ့ဒီရာစုနှစ်ဝက်လောက်ကဒီသင်းစာပညာတန်တန်းကြောင့်လည်းမရှိဘဲနဲ့တက်မလို့အောက်မှာနေခဲ့ရတယ်ဆေးအချိုကြီးအောက်မှာနေခဲ့ရတယ်ပေါ့နော်ဖိနှိပ်ခံရတယ်အဲ့ဒီချိန်တုန်းကလည်းချို့သင်းစာဆရာတွေကသူတို့ကိုကြိုးစည်းပွားအတွက်တက်နဲ့ပေါင်းပြီးထားပါတော့အစိုးရနဲ့ပေါင်းပြီးတော့မှအစိုးရလူကြလှုပ်ခဲ့ရတယ်နောက်ပြီးသူ့ရဲ့ခေချင်တွေကအဲ့လိုပေါ့အဂတိလေစာမှုတွေရှိခဲ့တယ်အခုတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ကပြုတ်ပြရမယ့်အချိန်ရောက်လာပြီ။ဒိန်းစာဆရာတွေကတပ်မိမှာလိုအပ်ချက်ဖြစ်နေတယ်ခုနမန္တန်ကြီးတို့ရဲ့မှာလွဲနေတာတွေကိုအာဂတိကိုထောက်ပြရမယ့်ပုံကိုယ်ကြီးကိုယ်တိုင်ကအာဂတိလက်ဆိုင်မှုရှိတယ်ဆိုလို့ရှိရင်ပြည်သူရဲ့ယုံကြည်မှုကိုကျွန်တော်ရမှာမဟုတ်ဘူး။အဲ့တော့ပြည်သူရဲ့ယုံကြည်မှုမရလို့ရှိရင်ကျွန်တော်တို့ရဲ့ဒီစိုးရမန္တန်ဆိုတာလည်းပြီးတက်လာမှာမဟုတ်ဘူး။အဲ့တော့ကျင့်ဖို့ကနံပါတ်1ကျွန်တော်အရေးကြီးတဲ့ဘိုင်းပေါ့နော်။အဲ့ဒါမှခုနကပြောတဲ့ဒီကျွမ်းကျင်မှုနဲ့ဆက်ပြီးတော့ထပ်ပေါင်းထည့်ဖို့လိုလာတယ်။အခုကျတော့ကျွန်တော်ကဒီခုနပြောတဲ့ business အရတော့လောက်အောင်စီးပွားရေးရဒီသတင်းတော့ဒီကိုပဲသူကအတင်းခိုင်းပြီးတော့သူတို့ထုတ်ကုန်ထုတ်လုပ်တယ်လို့သားဖြစ်ပဲမြင်ပြီးတော့မှသူတို့ဒီအသိပညာထက်ထည့်ဖို့ကျွန်တော်တို့အချိန်မပေးနိုင်ဘူးဖြစ်နေတာဟုတ်ဆိုတော့အဲ့ထဲမှာကျင့်ဝတ်ပိုင်းဆိုင်ရာလည်းအများကြီးပါတယ်ခုနပြောသလိုနေပယ်တီးတီးရကျင့်ဝတ်ကိုလည်းဒီနေပယ်တီးတီးမှာ professionalism ဆန်တဲ့ကိစ္စတွေအများကြီးဖြစ်လာသလိုပဲပြည်သူတွေကလည်းမသိဘူးဗျာနေတယ်မှာဆိုပူဆိုးတယ်ကျွန်တော်ကြားရပါတယ်အဲ့တော့ပြည်သူတွေလည်းကျွန်တော်ပြောချင်တာကတကယ်လို့များတရင်တော့ပါလို့ပြောပြီးတော့ငွေကြေးတစုံတရာတရင်ပါဖို့အတွက်ကိုတောင်းနေဆိုလို့ရှိရင်မပေးပါနဲ့ပေါ့နော်ကလို့လို့ပေးရတဲ့ဆိုလို့ရှိရင်လည်းပေထနာကဘသူပါဆိုတော့တေချာတောင်းလာပြီးတော့ခုနပြောတဲ့သက်ဆိုင်ရာခုနသတင်းမီဒီယာကောင်စီလိုဟာမျိုး report လုပ်ပါတော့သူ့ရဲ့မိခင်တိုက်ကိုတော့လကောင်း report လုပ်ပါချို့ကြတော့သူကသတင်းသမားတူးချင်းစီကဖောက်ဖျက်တာရှိတယ်မိခင်တိုက်ကမသိလိုက်ဘူးပေါ့နော်အဲ့တော့သူ့ကိုသွားပြီးတော့ပြောရဆိုလို့ရှင်လေမိခင်တိုက်ကနင့်နေတာမျိုးတွေရှိတယ်အဲ့တော့ number 1ကသူ့ရဲ့မိခင်တိုက်ကိုလှမ်းပြီးတော့သတင်းပို့ပါမရဘူးဆိုလို့ရှင်သက်ဆိုင်ရာဖွဲ့စည်းဖြစ်တယ်ခုနသတင်းမီဒီယာကောင်စီလိုဟာမျိုးလှမ်းပြီးတော့အကြောင်းကြားပါပေါ့ဒီနည်းနဲ့ကျွန်တော်တို့ကဒီလူတို့ကလည်းကျွန်တော်တို့ကိုပြန်ကူညီတဲ့သဘောပေါ့ကျွန်တော်တို့ကလည်းနေရာတိုင်းမှာမရှိဘူးလေဆိုတော့လူတို့ကကျွန်တော်တို့ပြန်သတင်းပေးမှကျွန်တော်သိမှာအဲ့တော့မိခင်တိုက်တီကလည်းကို့သတင်းသမားတွေကိုလိုအပ်တဲ့စီးပောင်းချပြီးတော့မှကျင်းပလိုက်နာရေးနဲ့ဒီသွေးမြင့်တီးကိုလုပ်ဖို့လိုနေလို့ကျွန်တော်ကမြင်ပါတယ်ဟုတ်ကဲ့ခင်ဗျဒီ season ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျ